အားလုံးပဲမင်္ဂလာပါ database KB မှာကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့မှာဆိုရင် Power BI ရဲ့အရန်အသုံးဝင်တဲ့ function တစ်ခုကိုကျွန်တော်တို့ပြပြပေးသွားမှာဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်တို့အရင်တစ်ပတ်မှာဆိုရင်ကျွန်တော်တို့ဒီရဲ့ product C ကိုကျွန်တော်တို့ percentage တွက်တဲ့အကြောင်းတွေကိုကျွန်တော်တို့ပြပြပေးသွားတာဖြစ်ပါတယ်အဲ့ဒီဗီဒီယိုထဲမှာဆိုလည်းကျွန်တော်တို့ percentage တွက်တဲ့အခါကျရင်အသုံးဝင်တဲ့ကျွန်တော်တို့တွေ function တွေနဲ့ formula တွေကျွန်တော်ရေးပြပေးထားတာဖြစ်ပါတယ်ဟုတ်ကဲ့ပါအခုဒီတစ်ခါဗီဒီယိုမှာကကြတော့ကျွန်တော်တို့အနေနဲ့နောက်ထပ် function တစ်ခုကိုကျွန်တော်တို့မိတ်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ပါပြီဒါကကျွန်တော်တို့ save dashboard report လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဘက်မှာနောက်ထပ် page လေးတစ်ခုကျွန်တော်တို့ခေါ်ထားပါတယ်ဟုတ်ပါပြီအဲ့ဒီမှာဆိုကျွန်တော်တို့ကအဓိကလောက်ကမှာဘာတွေလောက်ကမလဲဆိုတော့အရင်ဆုံးကျွန်တော်တို့အနေနဲ့ကျွန်တော်တို့စီမှာ product တွေကိုကျွန်တော်တို့ analysis လုပ်တဲ့အခါကျရင်ကျွန်တော်တို့ဒီစီမှာ product category တွေရှိမယ် sub category ကျွန်တော်တို့ရှိတာမျိုးတွေကျွန်တော်တို့ရှိနိုင်ပါတယ်အဲ့ဒီလိုမျိုးရှိတဲ့အခါကျရင်ကျွန်တော်တို့ခုနလို percentage နဲ့20ရကြတော့ကျွန်တော်အဆင်မပြေပါဘူးအဲ့ဒီတော့အဆင်ပြေတဲ့အဲ့လို percentage တွေကိုကျွန်တော်အဆင်ပြေအောင်ဘယ်လိုတွက်ရမလဲဆိုတဲ့ဟာလေးကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ဟုတ်ပါပြီအရင်ဆုံးကျွန်တော်တို့ဒီကျက်က sub category ကိုကျွန်တော်တို့ယူလိုက်ပါမယ် sorry ပါကျွန်တော်ဒီဘက်ထဲမှာ category name ကိုကျွန်တော်ယူလိုက်ပါမယ် category name ထဲမှာဆိုကျွန်တော်တို့ဘာတွေသွားပါမလဲဆိုတော့ sub category name ကိုကျွန်တော်တို့ယူလိုက်ပါမယ်ဒီ row တွေကိုကျွန်တော်တို့ထည့်လိုက်ပါမယ် visual ထဲမှာလည်းကျွန်တော်တို့က matrix ဆိုတဲ့ visual ကိုကျွန်တော်တို့တစ်ခုယူလိုက်ပါမယ်ယူလိုက်ပြီးတော့ကျွန်တော်တို့ဒီ category name တွေကိုကျွန်တော်တို့ယူလိုက်မယ်ပြီးရင် category name တွေကို sub category name တွေကိုကျွန်တော်ထည့်လိုက်မယ်ဖြစ်ပါတယ်ဟုတ်ပြီသူ့ရဲ့ data model လေးကိုကျွန်တော်ချက်တော့ကြည့်ကြရအောင်ကျွန်တော်တို့ data model ထဲမှာလည်းကျွန်တော်တို့ကဒီ product တစ်ခုဆိုရင်သူ့ကိုချိန်ထားတာဒီ product sub category နဲ့ချိန်ထားတယ်ပြီးရင်ကျွန်တော် category တစ်ခုကိုကျွန်တော်ချိန်ထားတာတွေ့ရပါတယ်ဟုတ်ပါပြီအဲ့တော့အဲ့ဒါလေးကိုကျွန်တော်တစ်ချက်တော့ကြည့်ရအောင်ဟုတ်ပြီအဲ့ဒီလိုမျိုးတွေမှာကျွန်တော်တို့ကတွေ့ရတယ်တွေ့ရတဲ့အခါကျကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ဒီသူ့ရဲ့ total sales ကိုတစ်ခုခေါ်လိုက်ပါမယ် value လေးကိုကျွန်တော်ထည့်လိုက်ပါမယ်ဟုတ်ပါပြီအဲ့ခါကျကျွန်တော်ဒီဘက်မှာခရင်ကွာပုံစံလေးဒီ drill down လေးကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်တဲ့ခါကျကျွန်တော်တို့မှာသူနဲ့သက်ဆိုင်တဲ့ accessory နဲ့ပတ်သက်ပြီးတော့သူ့ရဲ့ accessory ရဲ့အောက်မှာရှိတဲ့ကျွန်တော်တို့တွေ sub category name တွေကျွန်တော်ကြာလာပါမယ်ဟုတ်ပါပြီဒီထဲမှာဆိုလဲကျွန်တော်တို့ accessory ထဲမှာဆိုလဲကျွန်တော်တို့ဒီမှာစပိန်ပစ္စည်းနဲ့ပတ်သက်တာတွေကျွန်တော်ကြာလာမယ်ဟုတ်ပြီအဲ့ဒီတော့အဲ့စပိန်ပစ္စည်းရဲ့အထက်ထဲမှာကျွန်တော်တို့တွေ product တွေကျွန်တော်တို့ရှိတာမျိုးရှိပါတယ်ဒီမှာဆိုရင်ကျွန်တော်တို့တွေ product name ကိုယူပြီးတော့ကျွန်တော်တို့ row out ထဲကိုကျွန်တော်ထည့်လိုက်ပါမယ် row out ထဲမှာဆိုလဲကျွန်တော်တို့ဒီမှာဆိုလဲ accessory ရဲ့အောက်မှာစုစုပေါင်း product တွေကျွန်တော်တို့လာပြီးတော့တွေ့နေရတာဖြစ်ပါတယ်ဒီမှာဆိုလဲ say amount ရှိတာတွေကျွန်တော်တို့လာတွေ့နေတာဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်တို့ဒီ video မှာတော့ကျွန်တော်တို့ဒီ product name အထိကိုကျွန်တော်တို့မသွားပါဘူးကျွန်တော်တို့သွားမှာဒီ category name နဲ့ sub category name ထူပဲကျွန်တော်တို့သွားမှာဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ကျွန်တော်ဒါလေးကိုကျွန်တော်တို့အပေါ်လေးတင်လိုက်ပါမယ်တင်ပြီးွားရင်ကျွန်တော်ဒီဘက်မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျွန်တော်တို့အသုံးဝင်တဲ့ function တွေကိုကျွန်တော်တို့ရေးပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒီခါကျရင်ကျွန်တော်ဒီဘက်မှာကျွန်တော်တို့ max share လေးတခုကျွန်တော်စမ်းပြီးရေးကြည့်အောင်ကျွန်တော်လုပ်တဲ့ practice ပုံစံကကြတော့ max share တွေအကုန်လုံးကျွန်တော်က table တစ်ခုလေးကိုကျွန်တော်တို့ထည့်ထားတတ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ Power BI သုံးတတ်တဲ့သူတွေကျွန်တော်တို့ဒါကိုနားလည်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ Power BI ရေးပြီဆိုရင် max share တွေကကျွန်တော်တို့ table တွေတဲကိုကျွန်တော်များသွားပြီးဝင်သွားတတ်ပါတယ်အဲ့ဒီကြောင့်ကျွန်တော်ကဒီမှာ max share ဆိုတဲ့ table လေးတစ်ခုကိုကျွန်တော်စောက်ထားတာဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ခုန percentage ကိုမတွက်ခင်ကျွန်တော်အရင်ဆုံး formula လေးတစ်ခုကိုကျွန်တော်စမ်းပြီးရေးကြည့်ကြအောင်ဒီတဲ့အခါကျရင်ကျွန်တော် home ထဲကနေကျွန်တော်ယူမယ်ပြီးွားရင်ကျွန်တော်ဒီဘက်မှာ new max share လေးကိုကျွန်တော်တို့ခေါ်လိုက်ပါမယ်ဟုတ်ပါပြီခေါ်လိုက်တဲ့အခါကျကျွန်တော်ရေးချင်တဲ့ max share ဒီ allsales ဆိုပြီးတော့ကျွန်တော်ရေးလိုက်မယ်ဥပမာအဖြစ်ပေါ့နော်ဒီဘက်ကျွန်တော်ညီမချင်းလေးခံမယ်ကျွန်တော်တို့ enter လေးချက်ခေါက်လိုက်မယ်ပြီးရင်ကျွန်တော် calculate ဆိုတဲ့ function လေးတစ်ခုကျွန်တော်တို့သုံးမယ်ဒါလေးကိုကျွန်တော် zone လေးချဲလိုက်မယ်ပြီးရင်ကျွန်တော်တို့အဲ့ calculate ထဲကမှကျွန်တော်တို့တွက်ချင်တာတွေဒီကျွန်တော် dy ကျွန်တော်တို့ c ကျွန်တော် dy c ကို total c ကိုကျွန်တော်ယူလိုက်မယ်ပြီးရင်ကျွန်တော်တို့အောက်မှာ comma လေးချက်ကုန်လိုက်မယ်ပြီးရင်ကျွန်တော် fader မှာကျွန်တော်လုပ်ချင်တာဒီ all ဆိုတဲ့ function လေးတခုကျွန်တော်သုံးမယ်ပြီးရင်ကျွန်တော် green လေးဖွင့်လိုက်မယ်ပြီးရင်ကျွန်တော်အဲ့ဒီမှာကျွန်တော်တို့ table ကိုလုပ်ချင်တာက c table ကိုကျွန်တော်လုပ်ချင်တယ်ပြီးရင်ကျွန်တော် green လေးပိတ်လိုက်ပါမယ်အဲ့တော့ကျွန်တော်တို့ဒါကိုကြည့်ချင်းအဖြစ်ကျွန်တော်တို့ကသူဒီ calculate ကိုကျွန်တော်တို့တွက်မယ်ပြီးရင် calculate ထဲကမှကျွန်တော်တို့ဒီ expression ဒီကျွန်တော်တို့က total sales ကိုကျွန်တော်ကြည့်မယ်ပြီးရင် to filter လုပ်ချင်တာဒီ c table တွေက function C တွေအကုန်လုံးသူက filter လုပ်ချင်တာဖြစ်သွားပါတယ်အဲ့တော့ကျွန်တော်တို့ဒီဘက်မှာ green လေးတစ်ချက်ပေးလိုက်ပါမယ်ပြီးရင်ကျွန်တော်ဒီဘက်မှာ keyboard ပေါ် enter လေးတစ်ခုနှိပ်လိုက်ပါမယ်
အဲ့ဒီတော့ဒါလေးကိုကျွန်တော်နဲ့အတူတူသူ့ရဲ့ result လေးကိုတစ်ချက်လောက်ကြည့်ကြည့်ရအောင်ကျွန်တော်ဒီဘက်မှာဆိုရင်ကျွန်တော်တို့ all လေးပြောက်သွားပါတယ်ဟုတ်ပါတယ် all ကိုကျွန်တော်တို့ရေးထားတဲ့ home table တွေကကျွန်တော်တို့ max share တွေကိုကျွန်တော်ထည့်ပေးပါမယ်ဟုတ်ပါပြီဒီဗီဒီယိုကြည့်ရတဲ့သူတွေအနေနဲ့လည်းကျွန်တော်တို့ max share တွေရေးတဲ့အခါကျရင် max share တွေကိုတနေရာထဲမှာတတိတက်လေးကျွန်တော်တို့ထားသိချင်ပါတယ်ဟုတ်ပါပြီအဲ့ all save ကိုကျွန်တော်ဒီဘက်ထဲမှာဒီ visualize ရဲ့ value တွေကိုကျွန်တော်ထည့်လိုက်ပါမယ်အဲ့ဒီတော့ကျွန်တော်တို့အားလုံးမှာသူကဘယ်လိုပုံစံဖြစ်သွားလဲဆိုတော့သူ့ရဲ့ total value တွေအကုန်လုံးကျွန်တော်တို့တွားပေါ်လာတာကိုကျွန်တော်တွေ့ရပါတယ်ကျွန်တော်အရင်ဗီဒီယိုမှာလည်းအဲ့ဒီ formula လေးတစ်ခုကိုကျွန်တော်တို့တွက်ထားတာလည်းတွေ့ရပါတယ်ဟုတ်ပါပြီအဲ့ဒီတော့ကျွန်တော်တို့ဒီဘက်မှာပုံမှန်တွေ့နေကြ percentage of sales ဆိုတာလေးကျွန်တော်ဒီဘက်မှာရှိပါတယ်အဲ့ဒါလေးကျွန်တော်ကြည့်ကြည့်လိုက်ပါမယ်သူ့ရဲ့ရေးထားတာဒီကျွန်တော်တို့ divided by ကျွန်တော်တို့ဒီ total sales ကိုတည်လိုက်တယ်ဒီ sales ကိုကျွန်တော်တို့တည်လိုက်တယ်ပြီးရဲ့အခါကျကျွန်တော်တို့ all sales နဲ့ divided by လုပ်လိုက်တယ်အဲ့ခါကျရင်ကျွန်တော်ဒီဘက်မှာ percentage တွေကျွန်တော်တို့တက်လာတာတွေ့ရပါတယ်အဲ့တော့ဒီဟာလေးကိုကျွန်တော်တို့ယူလိုက်ပါမယ်ပြီးရင် value တွေကိုထည့်လိုက်ပါမယ်အဲ့ဒါဆိုကျွန်တော်တို့ဒီလိုမျိုး percentage ကိုကျွန်တော်တို့ရလာတာတွေ့ရပါမယ်ဒီမှာဆိုကျွန်တော်တို့စုစုပေါင်းအများဆုံးကြောင်းရတာဒီ byte စပိန်ကစပိန် category ကကျွန်တော်ရောင်းရတာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့အဲ့ဒါကိုကျွန်တော်တို့အောက်ကို breakdown ကျွန်တော်တို့ပြန်ဆင်းမယ် grade 2ကျွန်တော်တို့ပြန်လုပ်မယ်ဆိုကျွန်တော်ဒီလိုခင်းကွာလည်းကျွန်တော်နှိပ်လိုက်မယ်ဆိုခဲ့ရင်ကျွန်တော်တို့အောက်ကိုသွားကြည့်ရအောင်အဲ့တော့ကျွန်တော်တတိထားမိပါဒီမှာသူ့ရဲ့သူဒီ percentage တွက်သွားတာဒီကျွန်တော်တို့ category level ပဲသူက percentage တွက်သွားတာပါအောက်က sub category level တို့သူက percentage သူကတွက်သွားတာမျိုးမရှိပါဘူးအဲ့တော့ကြောင့်ကျွန်တော်တို့တွေဒီ analysis လုပ်တဲ့အခါကျရင်ကျွန်တော်တို့ခက်ခဲလေးတွေကျွန်တော်ကြုံရတာလေးတွေရှိတတ်ပါတယ်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ function လေးတစ်ခုကိုကျွန်တော်ရေးကြည့်ကြရအောင်ဟုတ်ကဲ့ပါကျွန်တော်ရေးမှာကတော့ကျွန်တော်ဒီတဲကနေ measure လေးတစ်ခုကိုကျွန်တော်တို့ခေါ်လိုက်ပါမယ်measure လေးကျွန်တော်တို့ခေါ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီဘက်မှာရေးရမှာကကျွန်တော်တို့က product percentage sales ဆိုပြီးကျွန်တော် measure လေးတစ်ခုရေးလိုက်မယ်ညီမချင်းလေးရေးလိုက်မယ်ပြီးရင်ကျွန်တော် share and down လေးနဲ့လိုက်မယ်ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီ formula ကိုမရေးခင်ကျွန်တော်တို့က measure ထဲမှာ variable တွေကျွန်တော်တို့အရင်ရေးပြဖို့လိုပါတယ် variable မရေးဘူးဆိုရင်တော့ကျွန်တော်တို့အနေနဲ့ရေးရတာနည်းနည်းလေးပို့ပြီးတော့တခြား measure တွေကိုနှစ်ခုသုံးခုလောက်ရေးပြီးတော့မှဒါတွေရမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒါကိုတစ်ခုတည်း measure တစ်ခုတည်းကိုကျွန်တော်ရေးပြမှာဖြစ်တဲ့အတွက်ကြောင့် variable ကိုကျွန်တော်စရေးမှာဖြစ်ပါတယ်သူ့ရဲ့ variable ရေးတာလည်း var ဆိုပြီးတော့ကျွန်တော်ရေးရမှာဖြစ်ပါတယ် var ရေးပြီးတော့ဒီဘက်မှာ total sales ဆိုပြီးတော့ကျွန်တော်ရေးပေးမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ညီမချင်းကျွန်တော်ရေးပေးမယ်ပြီးရင်ကျွန်တော်ဒီဘက်မှာ save function တစ်ခုကိုကျွန်တော်တို့ပြန်သုံးမယ် sumx ဆိုတဲ့ function တစ်ခုကိုကျွန်တော်ပြန်သုံးမယ်ပြီးရင်ကျွန်တော်ဒီဘက်မှာခဏလေးစောင့်ပေးပါ Power BI ကကျွန်တော်တစ်ခါတလေကြရင်အဲ့ဒီလိုမျိုး error တွေတက်တတ်ပါတယ်ပြီးရင်ကျွန်တော်ညီမချင်းလေးကျွန်တော်ချလိုက်ပါမယ် save ကိုကျွန်တော်ယူလိုက်မယ် green လေးကျွန်တော် comma လေးတစ်ချက်ကုန်လိုက်မယ်ပြီးရင်ကျွန်တော်တို့တဲကနဲ့ save တဲကမှာကျွန်တော်တို့ကဘာဖြစ်ချင်ဘာကိုကျွန်တော်တို့က expression လုပ်ချင်တာလဲပေါ့ filter လုပ်ချင်တာလဲဆိုတော့ကျွန်တော် save တဲကမှာ order quantity ကိုကျွန်တော်ယူမယ်ပြီးရင်ကျွန်တော်တို့ multiply မြောက်မယ်ပြီးွားရင်ကျွန်တော်ဒီဘက်မှာ related ဆိုတဲ့ function လေးတစ်ခုကျွန်တော်ထပ်သုံးမယ် related ကကြောင့်ကျွန်တော်တို့ကဘယ်လိုလဲဆိုတော့သူကတခြား table မှာရှိတဲ့ function တစ်ခုကို table တခြား table တစ်ခုမှာရှိတဲ့ column တစ်ခုကိုကျွန်တော်တို့ယူပြီးတော့ဒီ formula ထဲမှာကျွန်တော်ထည့်သုံးတာပေါ့နော် related တွေကကျွန်တော်ဘယ်ဟာသုံးလဲဆိုတော့ကျွန်တော်တို့ product တွေကကျွန်တော်တို့ product price ကိုကျွန်တော်သုံးလိုက်မယ်အဲဒီတော့ကျွန်တော်တို့က C formula လေးတစ်ခုကျွန်တော်ရပြီ C table တွေကနေ C order အရေးအတွက်နဲ့ product တွေကနေ product price ကိုမြှောက်လိုက်မယ်ဆိုရင်ကျွန်တော်တို့က total C ကိုကျွန်တော်တို့ရလာမှာဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်တို့အဲ့တော့နောက်တဲ့ variable တစ်ခုလေးကျွန်တော်တို့ဖန်တီးကြည့်ရအောင်နော်အဲ့ဒီ variable မှာဆိုလဲကျွန်တော်တို့ all C ပေါ့ all C ကိုကျွန်တော်တို့အပေါ်မှာလဲကျွန်တော်တို့ရေးခဲ့ပြီးတော့ပြီဟုတ်ပြီအဲ့တော့ဒါကိုကျွန်တော်တို့ထည့်ရေးပါမယ် calculator ကိုကျွန်တော်ထည့်ရေးမယ်ပြီးတော့ရင်ကျွန်တော်ဒီဘက်မှာခုနကျွန်တော်တို့တွေရေးထားပြီးသားဖြစ်တဲ့ကျွန်တော်တို့တွေဘာကိုထည့်ရေးမလဲဆိုတော့ total C ကိုကျွန်တော်တို့ယူမယ်ပြီးတော့ကျွန်တော်ဒီမှာဒါကိုကျွန်တော်တို့က filter ပြန်လုပ်မယ် filter ပြန်လုပ်တဲ့အခါကျရင်ကျွန်တော်အရင် video မှာကျတော့ကျွန်တော်တို့ all ဆိုတဲ့ function လေးတစ်ခုကျွန်တော်တို့သုံးထားတယ်ဒီဘက်မှာကျတော့ကျွန်တော်တို့ကပါလဲဆိုတော့ all selected ဆိုတဲ့ function လေးတစ်ခုကျွန်တော်သုံးလိုက်တယ်
ဟုတ်ပြီနော်အကုန်လုံးကအတူတူပဲဒါပေမဲ့ကျွန်တော်တို့ PY function ဒီ formula ရေးပြီးွားရဲ့အခါကျကျွန်တော်လည်းအတူတူတစ်ချက်ကြည့်ကြည့်ရအောင် all selected ဆိုတာလေးကျွန်တော်သုံးသွားတယ် all selected ကိုသုံးပြီးွားကျွန်တော်တို့ကဘယ် table တွေကဟာကိုလုပ်ချင်တာလဲဆိုတော့ကျွန်တော်တို့က product ကိုကျွန်တော်တို့ကလုပ်ချင်တာ product table ကိုကျွန်တော်တို့က all selected ကိုလုပ်ချင်တာပြီးရင်ကျွန်တော်ဒီဘက်ကိုဒါလေးကိုကျွန်တော်ပိတ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့နောက်တဲ့ variable တစ်ခုကိုလုပ်လိုက်ပါမယ်အဲ့ဒါကြောင့်ကျွန်တော်တို့က percentage ကိုကျွန်တော်တွက်မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ညီမချင်းလေးကိုကျွန်တော်တို့ယူလိုက်မယ်အဲ့ဒီမှာကျွန်တော်တို့က divided ဆိုတဲ့ function လေးတစ်ခုကိုကျွန်တော်တို့သုံးမယ် divided မှာကျတော့ကျွန်တော်တို့ကခုနလိုပဲဒီ all sale ကိုတီးကျွန်တော်တို့ total sale နဲ့ total sale ကိုတီးကျွန်တော်တို့ all sale နဲ့စမှာဖြစ်တယ်အဲ့တော့ကျွန်တော်တို့အရင်ဆုံးဒီဘက်ထဲမှာ total sale ကိုကျွန်တော်တို့ဒီလိုက်ပါမယ်ပြီးရင် comma လေးကိုတစ်ချက်ကောက်လိုက်ပါမယ် all sale ကိုကျွန်တော်ယူလိုက်ပါမယ်ပြီးရင်သူ့မှာ alternative result အနေနဲ့ကျွန်တော်0ရေးပေးလိုက်ပါမယ်ဟုတ်ပါပြီအဲ့ဒါကိုကျွန်တော်တို့ကပြီးရင်ကျွန်တော်တို့က return လို့ခေါ်တဲ့ function တစ်ခုရှိပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ပါလဲဆိုကျွန်တော်တို့ဒီထဲမှာကျွန်တော်စုစုပေါင်း variable 3ခုရှိပါတယ်ဒါဒီကျွန်တော်တို့ကဒါဒီ variable 1ဖြစ်ပါတယ်ဒီကောင်ဒီ all say ဒီ variable 2တစ်ခုရှိပါတယ် percentage ဒီကျွန်တော်တို့ကစုစုပေါင်း variable 3ရှိပါတယ်အဲ့တော့ကျွန်တော်တို့ဒီထဲမှာကျွန်တော်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ပုံမှန် max နဲ့ရေးမယ်ဆိုရင်ဒီကောင်ဒီကျွန်တော်တို့က max တစ်ခုအနေနဲ့ကျွန်တော်ရေးပါမယ်နောက်တစ်ခုကကြောင့်နောက်တစ် formula နောက်တစ်ခုကိုတုံးချင်တယ်ဆိုဒီလိုမျိုး follow formula နောက်တစ်ခုကျွန်တော်ထပ်သုံးပါမယ်အဲ့ဒီမှာ percentage ကိုယူချင်တယ်ဆိုရင်ကျွန်တော်တို့နောက်ထပ် function တစ်ခုလည်းကျွန်တော်ထပ်သုံးပါမယ်ဒါပေမဲ့ကျွန်တော်တို့ဒီလိုမျိုးတစ်ခုထဲမှာကျွန်တော်ရေးခြင်းအဖြစ်ကျွန်တော်တို့ function 3ခု formula 3ခုလုံးကျွန်တော်တနေရာထဲမှာကျွန်တော်တို့ရေးလို့ရတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့နောက်ပိုင်းဒီလိုမျိုး measure တွေကို analysis ပြန်ပြီးတော့လုပ်တဲ့အခါကျရင်ကျွန်တော်တို့ဒီလိုမျိုးကကျွန်တော်တို့ troubleshoot လုပ်ရတာပိုပဲပါတယ်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ return မှာကျွန်တော်တို့က percentage value ကျွန်တော်ယူလိုက်ပါမယ်ပြီးရင်ကျွန်တော် enter လေးချက်နေပါမယ်အဲ့တော့ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ရဲ့ဟာလေးကိုတစ်ချက်ကြည့်ကြည့်အောင်ကျွန်တော်ဒီဘက်မှာဆိုရင်ကျွန်တော်တို့ခုနလိုပဲเนาะ products of percentage ကကျွန်တော်တို့ calendar table တွေရောက်သွားတယ်အဲ့တော့ကျွန်တော်တို့ measure table တွေကိုကျွန်တော်ထည့်လိုက်မယ်အဲ့တော့ products of C ကိုကျွန်တော်ဒီထဲကိုခဏထည့်လိုက်မယ်အဲ့တော့ကျွန်တော်တို့တစ်ချက်လေး percentage လေးကျွန်တော်ကြည့်လိုက်မယ် okay ဟုတ်ကဲ့ပါဒီမှာဆိုကျွန်တော်တို့ကျွန်တော်သတိထားမိပါပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ product ကိုကြည့်တဲ့အခါကျရင်ကျွန်တော်100ရာခိုင်နှုန်းဖြစ်နေတယ်အဲ့တော့ကျွန်တော်တို့ရေးတဲ့ function တစ်ခုခုမှားတယ်လို့ကျွန်တော်ဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ဒီထဲကကျွန်တော်တို့ function လေးတစ်ခုကိုကျွန်တော်စစ်ကြည့်ရအောင်ဟုတ်ပါပြီကျွန်တော်ဒီဘက်မှာ calculate နေရမှာကျွန်တော်တို့ကဒီလို total sale ကိုသုံးမဲ့အစားကျွန်တော်တို့ဒီ all function ကိုကျွန်တော်တို့ကယူသုံးရမှာဖြစ်ပါတယ်တကယ်ဆိုရင်အဲ့တော့ all sale ကိုကျွန်တော်တစ်ချက်ကြည့်အောင်ဒီမှာသူရေးထားတာက total sale ဆိုကျွန်တော်ရေးထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့တွေ total sales ကိုကျွန်တော်တို့မူနာလေးပေးလိုက်မယ်เนาะဟုတ်ပါပြီအဲ့တော့ကျွန်တော်ဒီဘက်မှာ enter လေးတစ်ချက်ခောက်လိုက်ပါမယ်ပြီးရင်ဒါ cross sign လို့ကျွန်တော်ပေးလိုက်မယ်အဲ့ခါကျရင်ကျွန်တော်ဒီဘက်မှာ percentage ကတော့ဒီ sales percentage နဲ့ကျွန်တော်တို့အတူတူပဲလို့ကျွန်တော်တို့ထင်ရပါတယ်ဟုတ်ပါပြီအဲ့တော့ကျွန်တော်ဒါလေးကိုခဏလုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ visualization နဲ့မှာကျွန်တော်တို့ filter slicer filter လို့ခေါ်လို့ရပါเนาะ slicer ဆိုတဲ့ visual လေးကိုကျွန်တော်တခုတောင်းလိုက်မယ်ပြီးရင်ကျွန်တော်ဒီဘက် mouse ကိုကျွန်တော်ရွှေ့လိုက်မယ်ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်ဒီဘက်မှာကျွန်တော်တို့က category name ဆိုတဲ့ဟာလေးတခုကိုကျွန်တော်တို့ပြလိုက်မယ်အဲ့ဒီတော့ကျွန်တော်ဒီဘက်မှာတစ်ချက်ကြည့်ကြည့်ရအောင်เนาะကျွန်တော်ဒီဘက်မှာဆိုရင်ကျွန်တော်တို့က accessory ကိုကျွန်တော်တို့ပြလိုက်ပါမယ် accessory ကိုကျွန်တော်တို့ပြလိုက်မယ်ဆိုသူ့ရဲ့ပုံမှန်တွက်နေကြကျွန်တော်တို့ 6% နဲ့ဒီကျွန်တော်တို့ကအားလုံးပေါင်းရဲ့ 4% ကျွန်တော်တို့တွေ့ရပါမယ်ဒါပေမဲ့သူဒီကျွန်တော်တို့ခုနလိုမျိုးဒီ product percentage all selected ဆိုတဲ့ function လေးတစ်ခုကိုသုံးလိုက်တယ်ဆိုရင်ကျွန်တော်တို့ကဒီ accessory တွေ total အားလုံးပေါင်းတဲ့ကမှသူဒီ အောက်က sub category ရဲ့ percentage တွေကိုကျွန်တော်တို့ပေါ်ပြချင်တာမျိုးကျွန်တော်တွေ့ရပါတယ်ဆိုလိုချင်တာကကျွန်တော်တို့ပုံမှန်သုံးနေတဲ့ကျွန်တော်တို့ function တွေ 4% ဆိုပဲကျွန်တော်ပြရတယ်ဒါပေမဲ့ဒီဘက်မှာ all selected function သုံးလိုက်တော့ကျွန်တော်တို့ဒီဘက်မှာ filter တစ်ခုခုကိုကျွန်တော်တို့ကရွေးလိုက်တဲ့အခါကျသူနဲ့သက်ဆိုင်တဲ့ကျွန်တော်တို့တွေ column တွေမှာသူတစ်ဖြစ်ဒီမှာဆိုရင်ကျွန်တော်တို့က category name တွေမှာ accessory နဲ့ပတ်သက်တဲ့ category name တွေမှာဆိုသူဒီ percentage တွေ100ရာခိုင်နှုန်းကျွန်တော်တို့ဖြစ်သွားပါတယ်ဟုတ်ပြီเนาะအဲ့100ရာခိုင်နှုန်းတွေကမှကျွန်တော်တို့ဒီထဲကနေမှကျွန်တော်တို့ percentage တွေကိုကျွန်တော်ကြည့်ရပါမယ်အဲ့တော့ဟုတ်ပါပြီကျွန်တော်တို့ကဒါလေးကိုကျွန်တော်သိချင်တယ်ဆိုရင် more option တွေကိုတွားမယ် soft ကိုယူမယ်ပြီးသွားရင်ကျွန်တော်တို့ဒီဘက်မှာ products or sales ရဲ့ percentage ကိုကျွန်တော်ကြည့်ကြည့်အောင်အဲ့ဒီထဲကမှကျွန်တော်ကြည့်မယ်ဆိုရင် accessory ထဲမှာဒီ product ဒီ percentage ရောင်းအားအကောင်းဆုံးဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ဒါလေးကိုကျွန်တော်ပိတ်လိုက်မယ်
ပိတ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီထဲမှာဆိုရင်ကျွန်တော်တို့ရဲ့ percentage မြင်ရတာဒီ 1.53 ပဲကျွန်တော်ရှိတယ်ဟုတ်တယ်နော်အဲ့တော့ကျွန်တော်ဒါလေးကိုကျွန်တော်တစ်ချက်ကြည့်လိုက်မယ်ပုံမှန်အဖြစ်ကြည့်လိုက်မယ်ဆိုရင်တော့ဒီလို percentage တွက်တာကတူပေမဲ့ကျွန်တော်တို့ category level နဲ့ကျွန်တော်တို့ same ပြီးတော့ breakdown ကျွန်တော်တို့ percentage တွက်တဲ့အခါမျိုးကြရင် all selected function ကအသုံးဝင်ပါတယ်ဥပမာကျွန်တော်အဝယ်စားနဲ့ပတ်သက်ပြီးရွေးလိုက်မယ်ဆိုရင်အဝယ်စားတွေကမှ breakdown ကျွန်တော်ပြန်ခွက်လိုက်မယ်ဆိုရင်ဒီမှာဒီ jersey ဒီကျွန်တော်တို့ဒီအဝယ်စားထဲမှာသူရောင်းကအကောင်းဆုံးကျွန်တော်ဖြစ်နေတာကိုကျွန်တော်တွေ့ရပါမယ်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ဒီနေ့ဗီဒီယိုကိုကျွန်တော်ဒီလောက်နဲ့ပဲအဆုံးသတ်ပြတယ်ဒီ formula နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ page မှာကျွန်တော်တို့ YouTube link မှာလည်းကျွန်တော်တို့တွေချပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျမ်းမာချမ်းသာကြပါစေ